မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်အော်တိုဘားလာ1ရက်အင်္ဂါနေ့မနက်ပိုင်းမြစီမရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေ၈နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ KIA ပူးပေါင်းအဖွဲ့ကချီဖွေမြို့ကိုစတင်ထိန်းချုပ်လိုက်ပြီးစစ်ကောင်စီဗျူဟာမှုကိုအရှင်ဖမ်းမိထားတဲ့သတင်းနဲ့အတူချင်းတောင်ပိုင်းမင်းတပ်နယ်ကိုစစ်ကောင်စီလေတပ်ကအကြိမ်40ကျော်တိုက်ခိုက်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနှာစင်ရပါမယ်။သတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်မြစီမအရီတိုရီယယ်တော့အစီအစဉ်ကိုနှာစင်ရဖို့ရှိပါတယ်ခင်ဗျာ။KIA ကကချင်အထူးဒေသတစ်ချီဖွေမြို့ကိုစတင်ထိန်းချုပ်ပြီးစစ်ကောင်စီရဲ့ချီဖွေဗျူဟာကုန်းတပ်စခန်းဗျူဟာမှုကိုအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့ KIA သတင်းမြစ်တွေကအခိုင်အမာပြောဆိုကြပါတယ်။ကချင်အထူးဒေသတစ်ချီဖွေမြို့အဝင်မှာစစ်ကောင်စီတပ်ရဲ့နောက်ဆုံးကျန်ရှိနေတဲ့ခလာရ105ဗျူဟာတပ်စခန်းကို KIA ပူးပေါင်းတပ်ဖွဲ့ကစက်တင်ဘာလ30ရက်နေ့3နာရီဝန်းကျင်မှာအလုံးစုံတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးမြို့ရင်းကိုစတင်ထိန်းချုပ်လိုက်တာဖြစ်တယ်လို့သိရပါတယ်။စတေမာလာ29ရက်နေ့ကလေးကပြင်းထန်ဖြစ်ပွားလာတဲ့မြို့သိမ်းတိုက်ပွဲအတွင်း KIA ပူးပေါင်းအဖွဲ့ကပြည်သူ့စစ်အဖွဲ့ရဲ့ဌာနေကာကင်းစခန်းအပါအဝင်မြို့တွင်းမှာရှိတဲ့ရဲစခန်းနဲ့တိုက်ရင်စခန်း၅ခုထပ်မံကိုတိုက်ခိုက်သိမ်းပိုက်ပြီးချီဖွေမြို့ကိုစတင်ထိန်းချုပ်နေပြီဖြစ်တယ်လို့ဒေသခံ KIA သတင်းမြစ်ကဆိုပါတယ်။ချီဖွေမြို့နယ်ရဲစခန်း၄မိုင်စုပေါင်းကိန်းနဲ့ဌာနေပြည်သူ့စစ်အဖွဲ့ရဲ့ရှေ့တန်းကာကင်းစခန်းတွေကိုစတေမာလာ29ရက်နေ့ကလေးကတိုက်ခိုက်သိမ်းပိုက်ထားပြီးစတေမာလာ30ရက်နေ့မှာချီဖွေဗျူဟာကုန်းကိုတိုက်ခိုက်နေတာဖြစ်တယ်လို့သိရပါတယ်။ချီဖွေမျိုးသိန်းတိုက်ပွဲတွင်ဗျူဟာမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်အများအပြားကိုအရှင်ဖမ်းဆီးရမိခဲ့တယ်လို့စစ်ရာရှိတဦးရဲ့ရုံလောင်းကိုလည်းတွေ့ရှိခဲ့ကြောင်းရှေ့တန်း KIA သတင်းမြစ်တူကထပ်ဆင့်အတည်ပြုပြောပြပါတယ်။ဖမ်းဆီးရမိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တိမ်းဆီးရမိတဲ့လက်နက်အရေးတွက်တို့ကိုမြစီမရဲ့မြေပြင်သတင်းအဖွဲ့ကဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ချီဖွေမျိုးနယ်ဟာမြကြီးနားမြို့ရဲ့အရှိမြောက်ဘက်88မိုင်ခန့်အကွာမေခမြစ်အရှိတ်ကမ်းပေါ်မှာတည်ရှိပြီးမေခမြစ်ရဲ့နောက်ဖက်ကမ်းကိုတော့ KIA တပ်မှခွန်ဌာနချုပ်ကတိုက်ရိုက်ကိုယ်ကဲအုပ်ချုပ်နေတာဖြစ်ပါတယ်ခင်ဗျာ။တောင်တရုတ်ပင်လယ်ဘက်ကကာရတုံမုန်တိုင်းရဲ့အရှိန်ကြောင့်မြန်မာနိုင်ငံမှာအောက်တိုဘာပထမပတ်အတွင်းနေရာကွက်မူးကြီးနှိုင်းပြီးရေပေးသတိပြုကြဖို့ကိုမိုးလေဝသရေးလည်လာသူဦးဝင်းနိုင်ကသတိပေးထားပါတယ်။ကာရတုံမုန်တိုင်းရဲ့အရှိန်ကြောင့်ချင်းပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်း၊မကွေးတိုင်း၊စကိုင်းတိုင်း၊ပဲခူးတိုင်းနေပြည်တော်ရန်ကုန်တိုင်း၊အေရီတိုင်း၊ကချင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်စတဲ့နေရာတွေမှာအောက်တိုဘာ၁ရက်နေ့ကစလို့ပုံမှန်ထက်မိုးများနိုင်တယ်လို့သတိပေးထားတာဖြစ်ပါတယ်။စကောက်စီလာအောက်ကမိုးလေဝသနဲ့ဆလပေတာညွှန်ကြားမှုဦးစီးဌာနကလည်းလာမယ့်နေ့ရက်တွင်နေပြည်တော်စကိုင်းတိုင်း၊မန္တလေးတိုင်း၊ပဲခူးတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပေါ်လာနိုင်တယ်လို့ဒီကနေ့မှသတိပေးထားပါတယ်။ဒီကနေ့စက်တင်ဘာ10ရက်နေ့ကစတင်လို့တောင်တရုတ်ပင်လယ်ကရာကီမုန်တိုင်းရဲ့အကျဉ်းချန်တင်တိုက်တွေကြောင့်မြန်မာနိုင်ငံမှာမိုးကြီးပြီးတော့ရှမ်းပြည်နယ်၊မန္တလေးတိုင်းနှင်းပြီးတော့အပအဝင်ဒေသများစုမှာရေပေးကြုံတွေ့ခဲ့ကြရပါတယ်။အဲ့ဒီရေပေးကြောင်တိုင်းနဲ့ပြည်နယ်ကိုကမြို့နယ်ပေါင်း54မြို့နယ်မှာလူပေါင်း433ဦးသေဆုံးပြီး89ဦးပျောက်ဆုံးနေကတသိန်း4000ကျော်ရေပေးကြုံတွေ့ခဲ့ရတယ်လို့စစ်ကောင်စီကစက်တင်ဘာ28ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။အရှိမာတော့ကင်းနီပြည်နယ်လွိုက်ကော်မြို့ရှမ်းပြည်နယ်တောင်ပိုင်းကအင်းလေးဒေသဖဲခုံမြို့ကလောမြို့ပဲခူးတိုင်းကတောင်ငူမြို့ရေတာရှိမြို့နယ်တို့မှာရေကြီးနှင်းမြုံနေဆဲဖြစ်ကဒေသခံပြည်သူတွေအခက်အခဲကြုံတွေ့နေကြဆဲဖြစ်ပါတယ်။မိုးထမှန်ရွာသွန်းလာပါကရေမေးပုံမဆိုးဝါလာမှဖြစ်တာကြောင့်ကျူတင်ကာကွယ်ရေးနဲ့စားနပ်ရိက္ခာထောက်ပံ့ရေးလုပ်ငန်းစဉ်တွေလှုပ်ဆောင်ပေးဖို့ကိုလည်းဒေသခံတွေကအကူအညီတောင်းခံထားကြပါရဲ့ရှင်။
ချင်းပြည်နယ်တောင်ပိုင်းမင်းတပ်မြို့နယ်တွင်စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှု44ကြိမ်ပြုလုပ်ထားပြီးလေကြောင်းကနေလက်နက်ခဲရက်နဲ့ရိတ်ခါ55ကြိမ်ဖြစ်တင်းထားတယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ် CDF မင်းတပ်ကစက်တင်ဘာလ29ရက်နေ့ထုတ်ပြန်တဲ့မှတ်တမ်းတွေအရသိရပါဗျ။အဲ့ဒီအရေးအတွက်ဟာဩဂတ်လ9ရက်နေ့ကစတင်လို့24ရက်နေ့အထိရယူထားတဲ့မှတ်တမ်းဖြစ်ပြီးလေရင်ဘုံစအထိမနာကြောင်းဒေသခံတို့ထိခိုက်ခဲ့တဲ့အပြင်စတင်ကြောင်းနှစ်ဆောင်နဲ့လူနေအိမ်ကိုလုံးထက်မနည်းပျက်စီးမှုတွေရှိခဲ့တယ်လို့သိရပါဗျ။မင်းတပ်ကစီအရဗျူဟာကျနေပြီးမင်းတပ်ကိုဆုံးရှုံးရင်ရောနယ်ဒေသပါဆုံးရှုံးမှကြောက်လို့လုံနေတယ်လို့ယူဆပါတယ်လို့ CDF မင်းတပ်သတင်းပြန်ကြားရေးနဲ့မှတ်တမ်းဌာနတာဝန်ခံကိုစလတ်တွေးကမျက်စိမှာကိုပြောပါတယ်။ဒေသခံအရက်သားတွေဟာကာကွယ်ရေးတပ်ဖွဲ့တွေရဲ့လေကြောင်းရန်ကာကွယ်ရေးတတိပေးချက်တွေကိုလိုက်နာကြတာကြောင့်အခုလိုအထိကိုက်နေပါရခြင်းလို့ဆိုပါတယ်။မြေပြင်ကနေစစ်ကြောင်းထိုးပြီးရိတ်ခါမပုတ်နိုင်တော့တဲ့စစ်ကောင်စီတပ်ဟာမင်းတပ်မှာရှိတဲ့ခြေလင်းတပ်ရင်းနှစ်ခွန်လေးကိုလက်နက်ခဲရက်နဲ့ရိတ်ခါတွေအတွက်လေရင်နဲ့ချပြီးဖြစ်တင်းခဲ့တာဖြစ်ပါတယ်။မင်းတပ်မြို့ပေါ်မှာရှိတဲ့အနောက်ပြင်ရက်ကွက်၊စံပြရက်ကွက်နဲ့အရှေ့ပြင်ရက်ကွက်မှာရှိတဲ့ဒေသခံအိမ်36လုံးကိုလည်းစစ်ကောင်စီအဖွဲ့ကဩဂတ်လ22ရက်နေ့ကနေစက်တင်ဘာလ29ရက်နေ့အတွင်းမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။မင်းတပ်မြို့နယ်တွင်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေဒရုန်းတွေနဲ့တိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်လာတာကြောင့်တိုက်ပွဲတွေအချိန်မရွေးဖြစ်ပွားလာနိုင်ပြီးတိုက်ပွဲသတင်းတွေထိခိုက်ကြဆုံးမှုတွေနဲ့တိကျခိုင်လုံမှုမရှိတဲ့သတင်းတွေကိုမဖြန့်ဝေကြဖို့ CDF မင်းတပ်ကဩဂတ်လ22ရက်နေ့မှာထုတ်ပြန်ထားပါတယ်ခင်ဗျာ စကောင်းစီရဲ့တကောင်းစင်းကောက်ယူရမှာပူပေါင်းပါဝင်တဲ့ဘသူကိုမဆိုထရောက်စွာရင်းယူတော့မှဖြစ်တယ်လို့ချင်းကြီးနောင်အဖွဲ့ကဒီကနေ့စက်တင်ဘာ30ရက်နေ့မှာထုတ်ပြန်ထားပါတယ်။စကောင်းစီကအော်တိုဘတ်ရက်နေ့ကနေ15ရက်နေ့အထိတနိုင်ငံလုံးအတိုင်းအတာနဲ့တကောင်းစင်းကောက်ယူဖို့ပြင်ဆင်နေတဲ့အပေါ်ချင်းကြီးနောင်အဖွဲ့ကသူ့ရဲ့သဘောထားကိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။ချင်းကြီးနောင်အဖွဲ့လှုပ်ရှားထိန်ချုပ်နေမြေတွေအတွက်မှာတကောင်းစင်းကောက်ခံမှုမဖြစ်နိုင်တဲ့ကိစ္စဖြစ်ပြီးစကောင်းစီထိန်ချုပ်ထားတဲ့မြို့ပေါ်မှာလည်းနန်းစီရဲမြေကကောက်ခံလာခရင်သူ့ရဲ့အရာရှိတွေတောင်မလုံခြုံတဲ့အခြေအနေမှာလိုအပ်တယ်လို့ဖန်ဆင်းနိုင်တဲ့လူသူကဆိုပါတယ်မြို့ပေါ်မှာရှိတဲ့ချင်းကြီးနောင်တပ်ဖွဲ့ရဲ့သတင်းပြည်တွေကတဆင့်တကောင်စင်းကောက်ခံရမှာပအဝင်ပတ်သက်သူတွေကိုစောင့်ကြည့်သွားမှာဖြစ်ကြောင်းပြန်ကြားရေးအဖွဲ့ဝင်ကပြောပါတယ်ချင်းကြီးနောင်တပ်ဖွဲ့တွေလှုပ်ရှားတဲ့နယ်မြေတွေအတွင်းမှာမြို့ပေါ်မှာသာစစ်ကောင်စီကထိန်းချုပ်ထားပြီးအဲ့ဒီမြို့တွေမှာလည်းမြို့နယ်လူဦးရေထက်စစ်ဘေးရှောင်ဦးရေကပုံမှန်များပြားနေတာကြောင့်မဲပေးနိုင်သူလူရေစင်းကိုပြုစုပါကမြို့နယ်ရဲ့တဆယ်ရာခိုင်နှုန်းအောက်အချက်လက်တွေကိုသာကောက်ခံရရှိနိုင်မယ်လို့ဆိုထားပါတယ်တကောင်စင်းကောက်ခံမှုပြင်ဆင်မှုကစကောက်စီရဲ့အာဏာသက်ဆိုးရှေးရေးအတွက်ရည်ရွယ်တာဖြစ်တာကြောင့်နိုင်ငံတကာအဖွဲ့အစည်းတွေမိဘပြည်သူတွေအနေနဲ့စကောက်စီရဲ့အာဓမ္မလုံးရဲ့အပေါ်ကူညီပံ့ပိုးတာပူးပေါင်းပါဝင်တာတွေမလုပ်ကြဖို့ကိုချင်းကြီးနောင်ဖွဲ့ကတောင်းဆိုထားပါတယ်။ချင်းပြည်နယ်ဟာခါမြုံနယ်မှာလည်းတကောင်စင်းကောက်ခံမဲ့နန်းစီရီယမ်တွေကိုစကောက်စီတပ်ဖွဲ့အဖြစ်သတ်မှတ်ပြီးပြစ်ခတ်တိုက်ခိုက်သွားမှာဖြစ်ကြောင်းချင်းပြည်ကာကွယ်ရေးတပ်ဖွဲ့ဟာခါကစက်တင်ဘာ23ရက်နေ့မှာအသိပေးထုတ်ပြန်ထားပါတယ်ရှင်။အရခတ်တော် AA ကချင်းညီနောင်အဖွဲ့ဝင်ဖြစ်တဲ့ချင်းကာကွယ်ရေးတပ်ဖွဲ့မတူပီတပ်မဟာတစ်ကိုလက်နက်ခဲယံထောက်ပံ့ကူညီခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ29ရက်နေ့ကအရခတ်တော် AA ကနေ CDF မတူပီတပ်မဟာတစ်စီလက်နက်ခဲယံအချို့ထောက်ပံ့မှုအခမ်းအနားကိုကျင်းပခဲ့တယ်လို့စက်တင်ဘာလ29ရက်နေ့မှာ CDF မတူပီတပ်မဟာတစ်ကထုတ်ပြန်ခဲ့ပါတယ်။မတူပီမျိုးသိမ်းတိုက်ပွဲအတွင်းစစ်ကောင်စီစီကတင်းစီရမိတဲ့လက်နက်ခဲယံတွေဟာချင်းညီနောင်ဖွဲ့ကသူတို့ရဲ့တပ်ဖွဲ့ဝင်တွေကိုတတ်ဆင်ပေးထားပြီးချင်းညီနောင်စစ်စင်ရေးတွေအတွက်အသုံးပြုနေတယ်လို့အခုထောက်ပံ့တဲ့လက်နက်ခဲယံတွေဟာမဟာမိတ်အာရခတပ်တော်ကတည်တံ့ထောက်ပံ့တာဖြစ်တယ်လို့စလိုင်းဘွေအုပ်ကဆိုပါတယ်။လက်နက်ကူညီထောက်ပံ့မှုအခမ်းအနားကိုအာရခတပ်တော်တပ်မှုတွေမတူပီတပ်မှတစ်ကတပ်မှုတွေတက်ရောက်ခဲ့ကြပြီးအဖွဲ့အစည်းနှစ်ခုအကြားအားကောင်းလာတဲ့မဟာမိတ်ဆက်ဆံရေးစည်ရေးပူးပေါင်းမှုတွေကိုအခုထက်ပိုမိုအားကောင်းစေဖို့နဲ့လူမျိုးအချင်းချင်းအကြားချစ်ချစ်ရင်းနှီးမှုတွေပိုမိုတိုးပွားလာစေရေးအတွက်ခေါင်းဆောင်တွေကပြောကြားခဲ့တယ်လို့သိရပါတယ်။ချင်းပြည်နယ်မတူပီမြို့နယ်စစ်ကောင်စီကင်းစင်ရေးတိုက်ပွဲမှာအိမ်နီးချင်းပိသစွာပူးပေါင်းတိုက်ပွဲဝင်ပေးတာစည်ရေးအင်အားတိဆောက်ရေးမှာဆက်လက်ကူညီထောက်ပံ့ပေးဖြည့်ဆည်းပေးမှုတွေအပေါ်အထူးကျေးဇူးတင်ရှိကြောင်းမတူပီတပ်မဟာတရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါဂျပန်ဝန်ကြီးချုပ်တက်ဖြစ်လာမယ်ရှီဂေရုအီရှီဘာက
အော်တိုဘားလာနောက်မှိုင်းမှာအထွေထွေရွေးကောက်ပွဲကျင်းပဖို့စီစဉ်ထားတယ်လို့မီဒီယာတွေကတနင်္လာနေ့မှာဖော်ပြကြပါရယ်။အသက်68နှစ်အရွယ်ရှိတဲ့အီရှိဘားကတောက်ကြနေ့မှာအာနာယာလီဘရယ်ဒီမိုကရက်တစ်ပါတီကောင်ဆောင်အဖြစ်ရွေးချယ်ခံရပြီးအင်္ဂါနေ့မှာဝန်ကြီးချုပ်အဖြစ်ကျန်းသစ္စာကျင်းဆိုမယ်လို့မျှော်လင့်ရပါရယ်။အီရှိဘားကအော်တိုဘား28ရက်မှာကျင်းပမယ်အထွေထွေရွေးကောက်ပွဲမတိုင်မီအော်တိုဘား9ရက်နေ့မှာလက်ရှိပါလီမန်ကိုဖျက်သိမ်းဖို့အပြီးသတ်လုံဆောင်နေပြီဖြစ်တယ်လို့ NHK ရုပ်သံဌာနအစိုးရပိုင်းသတင်းစာလေးကနဲ့တခြားမီဒီယာတွေကပြောပါရယ်။အီရှိဘားကသူ့လုပ်ပိုင်ခွင့်ကိုထိနိုင်သမျှအမြန်ဆုံးပြသဖို့ရွေးကောက်ပွဲကျင်းပမယ်လို့တောက်ကြနေတော့ကပြောခဲ့ပေမဲ့အချိန်ကိုတော့ထည့်သွင်းပြောကြားခြင်းမရှိခဲ့ပါဘူး။ကာကွယ်ဝင်ကြီးဟောင်းအီရှိဘားကဖူမီအိုကီရှိတာရဲ့နေရာကိုဆက်ခံမဲ့ LDP ကောင်ဆောင်ဖြစ်ပါရယ်။ LDP ပါတီကများသောအားဖြင့်အနောက်ရှက်ကင်းကင်းနဲ့ဂျပန်နိုင်ငံကိုဆယ်စုနှစ်များစွာလွှမ်းမိုးအုပ်ချုပ်နိုင်ခဲ့တဲ့ပါတီတစ်ခုလည်းဖြစ်ပါရယ်။ကုန်စည်နှုန်းကြီးမြတ်မှုကိုစိတ်ဆိုးထွားတာထွက်နေတဲ့မဲဆန္ဒရှင်တွေအကြောင်းမှာလူကြိုက်နေနေတဲ့ကီရှိတာကပါတီရမုံငွေအရှုပ်တော်ပုံကိစ္စတွေပေါက်ပေါက်လာပြီးတဲ့နောက်ဝန်ကြီးချုပ်ရာလိုကနေနှုတ်ထွက်ပင်လို့ကြေညာခဲ့တာဖြစ်ပါရယ်။နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းအတွင်းမှာရှိတဲ့မြို့နယ်တွေကို၄နိုင်အလဲကျစနစ်နဲ့လျှက်စစ်မီပေးတော်မယ်လို့မြို့နယ်လျှက်စစ်ရုံးတွေကထုတ်ပြန်ကြေညာထားပါတယ်စက်တင်ဘာလ28ရက်ကစပြီးလျှက်စစ်ဓာတ်ခွဲဝေမှုကိုရန်ကုန်တိုင်းရှိအရှေ့ပိုင်းအနောက်ပိုင်းမြောက်ပိုင်းနဲ့တောင်ပိုင်းခရိုင်အလိုက်သတ်မှတ်ချိန်လိုက်မီပေးတော်မယ်လို့ဆိုပါတယ်ထို့အတူစစ်မှုဆောင်တွေကိုလည်းနနက်9နာရီနဲ့ညနေ5နာရီထိသာလျှက်စစ်မီဖြန့်ဖြူးပေးတော်မယ်လို့ကြေညာချက်မှာပါရှိပါတယ်။ရန်ကုန်မြို့မှာအလဲကျမီပေးစနစ်ကိုတစ်ချိန်ထပ်တိုးမှာဖြစ်ပြီးနနက်9နာရီအစိုင်းကိုထပ်တိုးခြင်းဖြစ်တာကြောင့်အဆင်မပြေမှုတွေရှိနေတယ်လို့မြို့ပြနေပြည်သူတွေကပြောပါတယ်။ခရိုင်၄ခုအနက်အနောက်ပိုင်းခရိုင်တစ်ခုသာတရက်ကို3ဆိုင်မီပြတ်မှာဖြစ်ပြီးကြံခရိုင်3ခုကတော့4ဆိုင်ခွဲပြီးမီပြတ်မှာဖြစ်ပါတယ်။အခုလကနေစတင်ပြီးအိမ်၃ဆက်မှု၃လျှက်စစ်ဓာတ်အကားတွေကိုနှစ်ဆကျော်တိုးမြင့်ကောက်ခံမှာဖြစ်တယ်လို့စစ်ကောင်စီရဲ့လျှက်စစ်စွမ်းအဝင်ကြီးဌာနကထုတ်ပြန်ထားပါတယ်။လျှက်စစ်ဓာတ်ကနှုံထားပြီးပြင်ဆင်သတ်မှတ်ဖို့အတွက်2024ခုနှစ်ဇူလိုင်လ5ရက်ကပြုလုပ်ခဲ့တယ်။စစ်ကောင်စီအစည်းအဝေးမှာသဘောတူဆုံးဖြတ်ခဲ့တာဖြစ်တယ်လို့ဖော်ပြထားပါတယ်။သတင်းနေပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့မြစီမ Editorial Talk အစီအစဉ်ကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်။ဟုတ်ကဲ့မင်္ဂလာပါဗျာ။အပတ်ကပေါ့နော်ဒီအပတ်ထဲမှာပေါ့ဒီစက်ကောင်စီကတိုင်းသားလက်နက်ကန်နေတဲ့ဒီ PDF တွေကိုပါငြင်းချင်ရေးဆွေးနွေးဖို့ကန့်လန့်ထားတယ်ပေါ့နော်။ဒီအရင်တုန်းကဆိုလို့ရှိရင်ဒီလိုမျိုးငြင်းချင်ရေးဆွေးနွေးဖို့အတွက်သူတို့ခေါ်နေတာတော့ရှိတယ်ပေါ့နော်ဒီတိုင်းသားလက်နက်ကန်အဖွဲ့တွေကိုပေါ့ဒါပေမဲ့ဟိုဒီ PDF တွေကိုကြတော့ကန့်လန့်ဖို့ငြင်းချင်ရေးကန့်လန့်ဖို့အတွက်ဒါပထမဆုံးအကြိမ်လို့ထင်တာပေါ့နော်ဆိုတော့ဗာစစ်ကောင်စီကဒီဘာကြောက်ပေါ့လေဒီအချိန်မှမှဒီငြင်းချင်ရေးဆွေးနွေးဖို့ကန့်လန့်လာတယ်လို့ပြောလို့ရမှာလဲရှင်စစ်ကောင်စီကစက်တင်ဘာ26နေ့ညက EO တွေနဲ့ PDF တွေလက်နက်စွန့်ပြီးတော့နိုင်ငံရေးပါတီလမ်းကြောင်းရွေးကောက်ပွဲလမ်းကြောင်းတွေနဲ့နိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြေရှင်းဖို့ဆိုတဲ့စာဆောင်ထုတ်ပြန်လာ။အဲတော့ပြန်ကြည့်သူတို့ရာဇဝင်ပြန်ကြည့်လို့ရှိရင်2023ကစစ်ကောင်စီက PDF တွေကိုလက်နက်စွန့်ပြီးအလင်းဝင်မှာဆိုတဲ့ဟာမျိုးပြောတာကလွယ်။သူအာဏာသိမ်းပြီးတဲ့အခါ PDF တွေကိုအကြမ်းဖက်တွေမို့လို့ဆွေးနွေးစရာမရှိဘူးလို့တောက်လျှောက်ပြောလာခဲ့တာ။နော်။ဒါကြောင့်အခု PDF ကို EO နဲ့တံတန်းနေထားပြီးတော့နိုင်ငံရေးလမ်းကြောင်းလျှောက်ပါဆိုပြီးတော့ကန်လန်းကပထမဆုံးချိန်လို့ပြောလို့ရတယ်ဒါပေမဲ့လည်းစစ်ကောင်စီရဲ့ကြီးညာချက်ကိုသေချာလေ့လာရင်သူပြောတဲ့လုပ်ငန်းစဉ်မှာသူတို့နဲ့လာဆွေးနွေးလက်နက်ကင်လမ်းစဉ်ဆွန့်ပါတီထောင်ရွေးကောက်ပွဲဝင်ဆိုတဲ့လမ်းစဉ်တွေတွေ့ရ PDF ကိုပါကြောင်းထည့်လာတယ်တိတ်မကြမ်းရပဲ PDF တီကိုယ်တိုင်ကဒေါ်လာတန်း150ရင်းနှီးမြှုပ်နှံထားတဲ့တကောင်းကြီးကဆက်ယုံနဲ့ပတိန်ကြီးကအဖာပီလာနေဆက်ရုံတွေကိုတင်ပိုက်နိုင်ခဲ့တယ်ပြောရရင်ဒါ NUG PDF ပေါ့ဒါက NUG PDF ကအရေးပါမှုဖြစ်လာဒါကိုစစ်ကောင်စီသူစိုးရိမ်လာမှာပေါ့နော် PDF တွေကိုပထမဆုံးတားတဲ့ဟာလို့ဆိုပေမဲ့ PDF ကိုတီထောင်တာက NUG အမျိုးသားညီညွတ်ရေးဆိုရနော် NUG ရောက်ကမဟုတ်တဲ့
PDF တော့ရှိတာပေါ့။မ PPL တို့ PLA တို့နောက်ဆက်နောက် LDF တို့ဒါတွေတော့ရှိတာပေါ့။အခုပြောချင်တာသူပြောတဲ့တဲမှာအနုကြည်ရောက်က PDF တွေအနေနဲ့အနုကြည်မပါပဲဆွေးနွေးရင်တပ်ဖွဲ့တွေအလိုက်ခွဲထွက်ပြီးတော့ဆွေးနွေးရမှာ။အဲ့ဒီတော့စစ်ကောင်စီရဲ့လိုရင်းတစ်ချက်မှာမရလဲအရင်ရလဲအမြတ်ဆိုတဲ့သဘောပေါ့။ PDF ကိုပြိုကွဲဖို့တတ်ရှုလိုက်တာလည်းတွေ့တယ်။ PDF အချင်းချင်းနော်နောက် PDF နဲ့အဲ EEAO နဲ့ပေါင်းတိုက်နေတော့အဲ EO နဲ့ PDF ကြားပွဲနဲ့မြတ်ပဲဆိုတာမျိုးနဲ့တတ်ရှုလိုက်တာပဲဟုတ်ပြီဒါဆိုရင်တိုင်းသားတော်လှန်ရေးတပ်တရားရောစစ်ကောင်စီရဲ့ကမ်းလှမ်းချက်စိတ်သာမလားညပိုင်းမဟာမိတ်ဆိုရင်သူတို့အကြမ်းဖက်ဆိုပြီးတော့ကြေညာထားတာနော်အဲ့တော့သူရှေ့နဲ့နောက်နဲ့ကိုမညီဘူးဖြစ်တယ်နောက်ညပိုင်းမဟာမိတ်ကဒီ10-20ခုစစ်စင်နောက်ပိုင်းမှာမျိုးပေါင်း18မျိုးအပြင်စကန်နီနေရီအားကြီးတိမ်လာတာအဲ့တော့သူတို့ကိုလက်နက်တွေစွန့်ပြီးတော့နိုင်ငံရေးပါတီထောင်ဒါမျိုးလာလုပ်ပါလို့ဆိုလို့ရှိရင်သူတို့ကတော့အငယ်ကတော့ no ပါပဲပြောလိမ့်မယ်နော်နေမင်းအသက်တွေတောင်တိမ်လာတာစစ်ကောင်စီကတကယ်တမ်းဆိုရင်အရှုံးသမားသူကအရှုံးသမားဖြစ်ပေမဲ့ဒီလေသာအပေါ်စီးနဲ့အဲကြေညာချက်ထုတ်တာအဲ့တော့ဟိုလူတွေကဖက်လို့ဆရာလို့ကိုထင်မှာမဟုတ်ဘူးတချို့ဟိုဟိုလက်နက်ကင်အဖွဲ့တွေတော့ရှိမှာပေါ့ဂျေဇူးကဂျေဇူးစားမကင်းရမကင်းတော့ဖြစ်တဲ့ပြည်သူစစ်အဖွဲ့သူကတော့ဒါရောရင်းလိုက်ပါတာရင်းလိုက်ဒါမျိုးသွားလို့နှုတ်တာတော့ရှိမှာเนาะဂျန်နဲ့ဒီလိုမျိုးလက်နက်ကင်အဖွဲ့တွေမပြောနဲ့စစ်ကောင်စီရဲ့အဲစစ်ကောင်ဒီနိုင်ငံပါတီတွေကြည့်စစ်ကောင်စီရဲ့ထုတ်ပြန်ချက်ကိုသူ့ရဲ့စစ်အဲနောက်ခံစစ်တပ်နောက်ခံပြူထားတဲ့ကြံခံရေးနဲ့အလန့်ရှူးပါတီတွေလောက်ပဲဝိုင်းထောက်ခံကြလက်မှတ်ထိုးကြလုပ်တာရောဒီနိုင်ငံရေးပါတီတွေအများစုကရွေးကောက်ပွဲဝင်လို့တနေရာတောင်မှနေရာဟိုဟာအနိုင်ရတဲ့လူတွေမဟုတ်ဘူး။နောက်သူတို့အနေနဲ့ကလည်းအဲဒီဟာလည်းသူတို့သိတာပဲသူတို့ပါတီထောင်တာကိုသူတို့ကစီးပွားရေးတစ်ခုအနေနဲ့လုပ်တာနော်။ဒီလိုချိန်ညာချက်မှာအာဏာသိမ်းပြီးနောက်ပိုင်းအဲယက်တီချက်ကြောင့်ဝေဖန်မှုခပ်ပြင်းပြင်းခံနေရတဲ့ဥကုတ်ကိုကြီးရဲ့ပြည်သူပါတီတော့မပေါ့။အဲ့တော့ချိန်နည်းကပြောရရင်စစ်ကောင်စီအတွက်အားရစရာမရှိဘူး။ဒါဆိုရင်စစ်ကောင်စီကဒီချိန်နည်းမသိဘူးလား။သူတို့လည်းအဲ့ဒီလောက်တော့မအားတော့ပါဘူး။ဒါမျိုးကံလန်းနေဆိုတာကအချောင်းရင်ကတော့တရုတ်ပဲတရုတ်ပြည်အားပဲတရုတ်ကပြောတဲ့အဲမှာအားလုံးပါတဲ့ all inclusive ဖြစ်တဲ့ရွေးကောက်ပွဲလုပ်ပါဆိုပြီးတော့တစ်ချက်ပါအဲ့ဒီပြည်အားရှိအဲ့ဒီတော့မင်းအောင်လိုက်လုပ်ချင်တဲ့ရွေးကောက်ပွဲအားကြတော့သူ့ဖဲသူချိုးတာကိုလုပ်ချင်အဲ့တော့ချုပ်ပြောရရင်ဒေါအောင်ဆန်းကြည်တွေလည်းမလုပ်ချင်ဘူး NLD လိုပါတီဝင်ပြိုင်နေတဲ့အကောင်းတဲ့အချင်းတွေလည်းမဖန်တီးချင်ဘူးအဲ့ဒီလိုလုပ်ရင်လည်းသူတို့ဘက်ကပါတီတွေကနိုင်စရာအကြောင်းတစ်ခုမှမရှိဘူးဆိုတာအရင်တွေ့ကြုံနေရတာသူကသိထားပြီလားအဲ့ဒီတော့တရုတ်ကစစ်ကောင်စီကိုမေးလို့ဖိတ်လားဆိုရင်ဖိတ်တယ်ပေါ့တကယ်ဖိတ်တာလားဆိုတော့မဟုတ်ပြန်ဒီသဘောပဲအခုကတရုတ်နဲ့အဲပလဲနံပါတ်တင်အောင်သူကဘလူးပြနေရတဲ့ကာလဒီစာအုပ်မထုတ်ခင်တရုတ်ကပဲအဲစစ်ကောင်စီကဒီအမေရိကန်နဲ့အန်ယူဂျီကိုတနစ်ဒေါ်လာတန်းနဲ့ထောက်ပံ့ထားတဲ့အန်ယူဂျီကโอกันดีเอ็นเอลีတို့နဲ့မဟာမိတ်ဖွဲ့ပြီးသူတို့တိုက်နေတာဖြစ်တဲ့ဒါကအမေရိကန်တရုတ်ကိုပြန်ဆိုင်ဖို့လုပ်တာဖြစ်ပြီးတော့တရုတ်ကအိန္ဒိချင်းကောင်ပြည်သားခဲ့တယ်ဆိုတာမျိုးဒါမျိုးတွေဇလန်းထွင်ပြီးတော့ပြောတာဒါကြောင့်ဟိုကြည့်လို့ရှိရင်ဒီစာတရုတ်ဂျင်နာဘုကအဓိကဝင်နေတာတော့ဒါတော့မှစာကဖြစ်ခဲ့တဲ့စံကပောက်တိကပောက်ကြာရေးသားနေတယ်ဟောပြောရလို့ရှိရင်သူရေးထားတဲ့ပုံကမင်းအောင်လိုင်ကိုဂျေဇုတင်ပြီးတော့လက်နဲ့စွန့်ရမယ်ဖြစ်လို့ရအောင်ရေးထားတာပါပဲသူချင်းဆိုတော့ဘောနောဆရာဒီစက်ကောင်စီရဲ့ဒီနိုင်ငံရေးနှိမ့်လန်းတဲ့ဆွေးနွေးဖို့အတွက်ကန့်လန့်တဲ့ဟာကိုဒီလက်နက်ကင်တိုင်းရင်းသားတွေအပြင်ပေါ့နော်ဒီစောင့်ကြည့်လေ့လာသူတွေကရောဒါကဒီစက်ကောင်စီကဒီတက်ရှုတွေးခွဲတဲ့နှီးကိုဆဲဆိုးရဆက်ဆက်ကြံတုံးလာတဲ့နှီးဟောင်းလို့ခပြန်နဲ့တည်းပြောကြတယ်ပေါ့နော်ဆိုတော့ဘလို့အချက်တွေကြောင့်ဒီလိုမျိုးပြောနိုင်ရသလဲရှင်နောက်ပိုင်းမှာမေးပွဲတွေကတိတ်ပြီးတော့လက်တံပြောင်းတဲ့အခါကျတော့နော်စက်ကောင်စီကစစ်ရှုံးတယ်စစ်ရှုံးတော့သူကတရုတ်ရဲ့အဲအထောက်ပံ့ကိုလိုချင်ဟောဒါအကွက်တီရှင်တာပဲနော်စကယ်လုံးသုံးလုံးကစာဒီထဲမှာဒါအကြံဖက်လုပ်နေတဲ့အပွဲစည်းတွေလို့သုံးထားတာဒီဘုကပြောရရင်တော့မြမစစ်တပ်ရဲ့ညီညာရေးခေါ်တယ်ဆိုတဲ့မူမှာရာဇဝင်ကိုပြန်ကြည့်ရင်လည်းတကယ်စိတ်ရင်းစေနာနဲ့တိုင်းပြည်အတွက်ကြည့်ပြီးလှုပ်တာထက်အာဏာလက်မလွတ်ရဘူးလို့သူကအဓိကနော်ဒီမိုကရက်နဲ့တိုင်းသားအုပ်စုကိုဖွဲ့ဖွဲ့ပြီးခေါ်တယ်တိုင်းသားအုပ်စုတွေကိုပွဲပြီးပေါ်တဲ့ divider လို့တော့ဒါကသူ့ရဲ့အဲရာဇဝင်ကြောင်းမင်းအောင်လိုင်ဒီခေါ်တဲ့ပုံကြည့်ရင်2022မေလတုန်းကသူက PDF တွေကိုဖယ်ပြီးတော့ EA တွေကိုပဲဒါငင်းငင်းကြီးကန်လာတယ်
အဲ့တော့အီအိုတွေကသူ့နောက်ကိုလိုက်မယ်အောင်မိတာဒါပေမဲ့တကယ်ဖြစ်လာတာကတိုက်ပွဲမရှိတဲ့အီအို၁၀ဘွဲ့ပဲရောက်လာတယ်ဆွေးနွေးမှုတွေလည်းအဖြစ်သဘောပဲဘာရလမ်းမှမတွေ့ဘူးအစီလက်မှတ်ရေးထိုးထားတဲ့အခွဲတွေနဲ့ဆွေးနွေးပွဲလုပ်တယ်ဘာရလမ်းမှမတွေ့ဘူးအလားပြီးရင်မြောက်ပိုင်းဤနောင်နဲ့ဟိုက်ကင်းဆွေးနွေးပွဲလုပ်တယ်ဒါကျွန်တော်တို့အကုန်လုံးသိပဲဘလို့ရလာတွေတွေ့ပြီးတော့တကယ်လက်တွေ့မှာပါတယ်ဖြစ်တယ်။အဲ့ဒီတော့ဒီခြေလေးမှာဆွေးနွေးပွဲရလာတွေမျော်လင့်နေတော့မျော်တဲ့သူကတုံးအားတာတသက်ပဲဖြစ်ပါလိမ့်မယ်ဗျာနော်။ဟုတ်ကဲ့ဆရာခုနကလည်းဆရာပြောတဲ့ပေါ်တော့ဒီတရုတ်ဖိအားနဲ့စကောက်စီကအလုံးပါဝင်တဲ့ရွေးကောက်ပွဲကိုလုပ်နေတယ်ဆိုပြီးတော့စီစဉ်နေတယ်ပေါ့နော်။အဲ့ဒီရွေးကောက်ပွဲအတွက်ပဲဒီဒီအပတ်ကစပြီးတော့ဒီပတ်ဆိုတာမနှက်ပြန်ပေါ့နော်။မနှက်ပြန်ကစပြီးတော့ဒီတကောင်စင်းတွေလည်းစပြီးတော့ကောက်တော်မယ်လို့သူကြေညာထားတာရှိတယ်။ဒါပေမဲ့ဒီတစ်ဖက်မှာလည်းဒီတော်လင်းရာစုတွေကပေါ့လေဒီတကောင်စင်းကောက်မဲ့လူတွေကိုဒီလိုမျိုးစက်ကောင်စင်းနဲ့မပူပေါင်းဖို့ပြီးတော့ဒီတကောင်စင်းလာကောက်မဲ့သူတွေကိုလည်းအရေးယူမယ်ဆိုပြီးတော့တတိပေးနေတာတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ဒီလိုမျိုးသက်ကောင်စင်းရဲ့ကောက်မဲ့ကိစ္စကရောအစဉ်ပြေပြေနဲ့အလွယ်တကူပြီးသွားနိုင်မလားရှင်ဘာတွေကြုံတွေ့လာရအောင်မလဲသူကတရုတ်ပြည်အားနဲ့ရွေးကောက်ပွဲလုပ်တာတော့မဟုတ်သူကလည်းရွေးကောက်ပွဲသူရဲ့ထပောက်အနေနဲ့တော့မြင်လာတယ်ဒါပေမဲ့လုပ်ပုံလုပ်ပြီးအဲတရုတ်ကတော့ all inclusive ဖြစ်ချင်တယ်ဒါမှကလည်းငြိမ်းမယ်ဆိုပြီးတော့သူကဒါပေမဲ့တကယ်မြောက်လိုင်းကအဲ့လိုမျိုးဖြစ်လို့မရဘူးသူဖဲသူချိုးတာဒါကတော့ကွာတဲ့ဟာပေါ့နော်သူနှစ်ခုကြားထဲမှာဒီတကောင်သိန်းကောက်တဲ့ကိစ္စမှာဒီမင်းအောင်ကအာနာသိန်းကြီးတည်းကသူကတောက်လျှောက်ပြောလာတာလာမယ့်ရွေးကောက်ပွဲမှာမဲစင်းမှားတာမျိုးမဖြစ်ဘူးလူကြီးရေးစရင်မှန်ရမယ်နော်အဲ့ဒါတောက်လျှောက်ပြောလာဘာဖြစ်လို့လဲဆိုတော့ तू ကအန်ဒီကိုဟိုမဲစင်းမှားတယ်မဲတမာမှုဖြစ်တယ်ဆိုပြီးတော့ဩဆက်လုံးဆက်ထွင်လာတာဟုတ်အဲ့တော့ तू လက်ထက်ကြရင်မှန်အောင်လုပ်ပါမယ်တကယ်လက်တွေ့ကျွန်တော်တို့ကြည့်ရအောင်2023မာသူပရမဂျူကောက်ွယ်လို့ကိုစဉ်းစားတာတည်တယ်အဲ့ဒီအချိန်မှာ2020နှစ်အဲလူရည်စရင်တွေအကောက်တာတွေရန်ကုန်မန္တလေးအေရဝတီပဲကိုတော့ဒါတွေမှာလှုပ်ကြည့်တည်တယ်ဒါပေမဲ့တန်လိုင်းနဲ့ဟုတ်ရပ်သွားတယ်အခုဒီချိန်လူရည်နဲ့တကောင်ချင်းကောက်ဖို့သူတနှစ်ဒီပါအချိန်ယူပြင်ဆင်တယ်2024ဩဂုတ်လဆပြီးတော့ဒီမြို့နယ်တွေကလာဝကဒီနောက်ဒီပတာအားလို့ခေါ်တဲ့ပြည်သူအင်အားကဝန်ထမ်းတွေကိုနေပြီးတော့အချင်းချင်းခေါ်တယ်။နောက်သူတို့ထိန်းချုပ်ထားတဲ့မြို့တွေမှာမြို့နယ်တွေမှာကွင်းစင်းတယ်ဆိုပြီးတော့ပနာမအဆင့်လူရည်စင်းကောက်တာတွေလုပ်တယ်။ဒီလာဝကနေမီတီငိန်တဲ့မြို့နယ်တွေမှာအကောင်စင်းကောက်တာကိုအောက်တိုဘာ1ရက်ကနေ15ရက်နေ့ထိမတီငိန်တဲ့ဒေသတွေမှာ3လချိန်ယူပြီးတော့ကောက်ဖို့ပြင်ထားတယ်။အဲ့တော့ကောက်ွက်ပေါင်းကအားလုံးဘယ်လောက်ဖြစ်လဲဆိုတော့3,000ကျော်။အဲ့ဒီမှာစရင်ကောက်အင်အားက4,200ရှိတယ်။အဲ့တော့ဒီတွေးရှိဒီကောက်တဲ့နီလာကတော့ဒီဖက်တိုနီလာနဲ့ကောက်မယ်လို့သူပြောလာတာ။ဟောအီလက်ထရောနစ်နဲ့ကောက်ဘူးကောက်မှာဖြစ်လို့ဒီအတွက်အိန္ဒိယအခုပေးမယ်လို့ဆိုတယ်။အီလက်ထရောနစ်စနစ်အတွက်ပေါ့နော်။ဒါပေမဲ့ပြန်ကြည့်ရင်ကျွန်တော်မြန်မာနိုင်ငံမှာလူကြီးနဲ့သကောင်စင်းနောက်ဆုံးကောက်တဲ့2014လုံးကတကယ်ဒီလုပ်ငန်းတွေကိုကြွန့်ကြန့်ချင်းချင်းအတွေ့အကြုံရှိတဲ့လုံတာခဲ့တဲ့ UNFA UNFPA နဲ့တခြားနိုင်ငံတွေကအပွဲကြီးတွေကကူညီတယ်နောက်ပြီးတော့နေမြေတည်ငြိမ်မှုရှိတယ်နောက်ပြီးတော့ volunteer တွေများကြီးပဲဒါအကြောင်းဆရာဆရာမတွေအေပြည်သူပြည်သားတွေကဝိုင်းပြီးတော့ဒီဓာကြီးအောင်နေအောင်ဝိုင်းလုပ်ခဲ့တာအခုလက်ရှိအနေကတိုင်းပြည်ရဲ့နေမြေတဝက်လောက်ကဒီဒေါ်လာရင်းအင်အားစုတွေထိန်းထားပြီးအဲ့တော့စစ်ကောင်စီလုပ်တဲ့ဟာကိုဘယ်သူကပူပေါင်းမလဲနောက်ပြီးတော့ဒီတိုင်းပြည်လုံးတော်လှန်နေတဲ့ဟာစစ်ကောင်စီဒီလောက်တာကိုပူပေါင်းမှုကြည့်ဒါအပြင်မဲ့လူငယ်လူရွယ်တွေဆိုတာကဖပြေးတိန်ဆောင်ကြတာတော့ခိုးကြတာဘေးနိုင်ငံတွေသွားကြတာเนาะဟိုတိုင်းပြည်လုံးကလူအင်အားတော်မှတကယ်လူငယ်အင်အားတော်မှကြော့သွားတဲ့အနေအထားနောက်လုံခြုံရေးရပြင်မင်းအောင်လိုင်းကိုယ်တိုင်သူ့လုံခြုံရေးသူကြောက်နေရသခိုင်းတို့မကွေးတို့မှာဆိုရင်ဒီစစ်တပ်ကသူ့ရဲ့ဝင်းနေရနေထွက်လို့ဟိုမထွက်ရဘူးနော်အဲ့ဒီတကောင်ချင်းကောက်မယ်ဆိုတော့ဒီဝန်ထမ်းတွေဆိုတာမျိုးရေကနေမျိုးပြင်တာမထွက်ရတဲ့အဖြစ်အဲ့ဒီတော့ဒီလူတွေကကောက်မယ်ဆိုတော့လူဦးရေစရင်မှန်မှန်ကန်ကန်ရဖို့ဟာဘလို့မှဖြစ်လာစရာအကြောင်းမရှိဘူးနော်ကြားနိုင်တာပေါ့ရန်ကုန်တို့အေရဝတီတိုင်းဟိုနေပြည်တော်တို့ပေါ့ကြံနဲ့နေပြည်တော်တော်မှနေရာအကုန်ဟိုရဖို့ဟိုမလွယ်နိုင်တော့ဘူးအဲ့တော့ကြံနဲ့ဒီတိုင်းဒေသကြီးတို့ပြည်နယ်တို့ဆိုတာကတော့တော်တော်အလန်းဝေးပေါ့အခုကမြို့ပေါင်း325မြို့ပါစစ်ကောင်စီထိန်းချုပ်ထားတာဆိုလို့60တော်ပဲရှိ
ကျန်တဲ့နေရာတွေကနှစ်ဖက်တက်တည်အားပြိုင်နေတာเนาะဟိုဒါမှမဟုတ်လို့ရှိရင်ဒေါ်လာဟင်းအေးတက်ဘွက်တွေဘက်ကလုံးစုံထိန်းချုပ်တာအဲ့ဒီတော့အာဏာမသိနေအချိန်ကြီးကအရသာအချိန်ကြီးတော့တနိုင်ငံလုံးကိုလွှမ်းခြုံနေဟာမရနိုင်တဲ့အချိန်ကြီးအခုလိုပြက်ပြားတဲ့အချိန်ကြီးမှာရှိနေတည်ငြိမ်မှုရှိတယ်ဆိုတဲ့နေရာတော့မှမလွယ်ဘူးเนาะအမေတူကတော့ရသလောက်ကောက်မယ်ဆိုတဲ့ဟာလုံးမှာပေါ့လေနော်နည်းမည်မတည်ငြိမ်တဲ့ဒေတာတွေဆိုရင်အရင်ရှိပြီးသားလူနဲ့စရင်ကပ်ပြီးတော့သူမှန်ဆစိန်ကြီးယူတယ်ဆိုတဲ့ဟာမျိုးဟိုလုံးပြောထားတာရှိနောက်ဘာဖြစ်လဲဆိုတော့စစ်တီဖြစ်တဲ့အခါကျတော့ရခိုင်တို့လာရှိုးတို့ဟိုနေရာကလူတွေအကုန်လုံးကရန်ကုန်လိုနေရာမျိုးရောက်ကြတယ်ဒီလူတွေကပြောင်းလာတဲ့ဒေတာမှလည်းစရင်ထည့်ကန်လိုက်ရတယ်မူကြီးဒေတာတွေမှာလည်းစည်ကြီးနေပါနေတယ်အဲ့တော့လူတယောက်တည်းဟိုနှစ်ခါနှစ်နေရာသုံးနေရာလေးနေရာငါးနေရာစသဖြင့်အဲ့ဒီကိစ္စတွေကပိုပိုဆိုးလာလို့ရှိတယ်အရင်ကတော့ဒီလိုမျိုးရှိခဲ့တာအခုကတော့ပိုဆိုးလာဖို့ပဲဖြစ်နောက်စည်ကြီးကောက်တဲ့ဟာကဘာလဲဆိုတော့ဒီစီကောင်စီရဲ့ရန်နေရာအောက်ခြေရလူတွေကိုလှုပ်ရှားဖို့ဒါဝက်ွက်အပ်လိုက်တယ်အခုဆိုပဲတချို့နေရာတွေမှာအိမ်တွေကိုတောင်ပင်ကောက်ဟိုကကောက်တော့မရှိတဲ့တာသမီတွေကနိုင်ငံရောက်နေကြတယ်ထိုင်းတို့မလေးရှားတို့ရောက်နေတဲ့ဟာမျိုးဆိုရင်ဘယ်ရောက်နေလဲဆိုပြီးတော့ခြောက်လုံးနေတယ်သူကပတ်စံတောင်းတာတွေလုပ်အဲ့တော့သူကြရအစုံဆုံးမှာဒီအစုံမှာတော့ရလက်ကဘာရလာမှာဆိုရင်မင်းအွန်လိုင်းကလုပ်ဆိုတော့ဒီရက်ကြီးတို့မြို့နယ်အုပ်ချုပ်ရေးတွေလာဝကတွေကပေါင်းပြီးတော့လုံးလိုက်မှာပဲစရင်မာတွေနဲ့လုံးလိုက်မှာပဲအဲ့တော့သူတို့ကနောက်ဆုံးတော့မင်းအွန်လိုင်းရဲ့တကောင်ချင်းကောက်ယူတဲ့မရှင်ဟာအောင်မြင်တယ်အောင်မြင်တယ်လို့မျိုးဖြစ်တယ်ဆိုတော့လိန်ညာဝါဒဖြစ်တာပဲထွက်လာမှာပါပဲဒါပဲညှော်ရင်းလို့ရပါတယ်ဗျဒီနောက်တစ်ခုကဒီချင်းပြည်နယ်လို့ပြီးတော့ကရင်နီတို့မှာဆိုလို့ရှင်တိုက်ပွဲဖြစ်နေတယ်အဲ့နေရာတွေသူတို့ဘယ်လိုကောက်မလဲဆိုတာတော့စိတ်ဝင်စားဖို့ကောင်းတယ်နောက်တစ်ခုကဒီရေကြီးနေလို့ပေါ့နော်ရေကြီးနေလို့တချို့ဆိုလို့တချို့ဒေသတွေမှာဆိုလို့ရှင်အခုချိန်ဒီရေကြီးနေစဲဖြစ်တယ်ပေါ့လေအဲ့ဒီရေကြီးနေတဲ့ဒေသကလူတွေကိုရေပေးဆောင်စခန်းတွေမှာမနေဘဲနဲ့တကောင်စင်းရင်ကောက်ဖို့အတွက်အတင်းအိမ်ပြန်ခိုင်းတယ်ဆိုတဲ့သတင်းတွေလည်းထွက်နေတယ်ပေါ့နော်ဒီလိုဟာတွေကလည်းတော်တော်ဒီစစ်ကောင်စီကဝေဖန်ခံနေရတဲ့အခြေအနေမှာရှိတယ်ပေါ့နော်ဆိုတော့ဆရာဘလိုပဲဖြစ်ဖြစ်ပေါ့ဒီတကောင်စင်းရင်ကောက်တဲ့ကိစ္စပြီးသွားလို့ရှိရင်ပေါ့လေတကယ်လို့ပြီးသွားမယ်ပြီးသွားတဲ့အကာလမှာဆိုလို့ရှိရင်ဒီလာမယ့်2025ထဲမှာရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့စစ်ကောင်ဆောင်ကခဏခဏပြောတာရှိတယ်ပေါ့နော်ဆိုတော့ဒီလောလောဆယ်တနိုင်ကန်လုံးကလည်းတိုက်ပွဲဖြစ်နေတဲ့အခြေအနေမှာဒီစက်ကောင်စီကြမ်းပမယ်ဆိုပြီးတော့ပြောပြောနေတယ်ဒီရွေးကောက်ပွဲကရောအလားအလာဘယ်လိုရှိလဲရှင်။မင်းအောင်လိုင်းကသူ့အနေနဲ့ကခပ်ပြင်းပြေးအပြေးရင်ဒါရွေးကောက်ပွဲကနေတမနာဖြစ်ပါတယ်ဆိုတဲ့ဒီလုံးဝမှာကိုနော်။ဒီအားအကြောင်းလဲသူကရွေးကောက်ပွဲလုပ်ပါမယ်လုပ်ပါမယ်ဆိုပြီးတော့တန်တမန်တွေတွေ့တိုင်းစီဝေးတွေမှာသူ့ရဲ့လူတွေကိုလည်းစီယုံရတာမှာဒါကိုထပ်ခတ်တယ်လဲပြောတရုတ်အနေနဲ့ကြတော့လေသူ့ရဲ့ VR တိုင်းဂျန်နဲ့စီမံငိမ်းတွေကိုလှုပ်ချင်လာပြီအဲ့တော့တည်နေရေးတည်နေရေးဆိုပြီးတော့ပြန်ပြီးတော့မင်းအောင်လိုင်းမင်းပါလောက်မှာလဲဆိုတော့မင်းကုန်တော့အဲ့ဒါနေယူကောက်ပွဲဆိုလဲဟာပုံတော်တူညီချက်လို့လာဖြစ်မင်းအောင်လိုင်းဒီမှာဒီသူသူပြောထားတာပေါ့2025နိုဝင်ဘာမှာယူကောက်ပွဲလုပ်မယ်ဆိုတော့ကျွန်တော်တို့ကြည့်လို့ရှိရင်14လပဲကျက်တကောင်စင်းကောက်တာနဲ့စီရင်ပြူစာပြူစုတာတွေကအစောဆုံးဆိုရင်တော့2025 February လောက်မှာပြီးမှာနော်အောက်တိုဘာမှာလုပ်မယ်အဲ့လောက်မှာပြီးပြီအဲ့တော့လက်ရှိမှာ UEC ကခွင့်ပြုထားတဲ့ပါတီက29ပါတီအဲ့ဒီမှာတနိုင်ငံလုံးဝင်တိုင်းနေဟာက5ပါတီပဲရှိတယ်ဂျန်နဲ့ပါတီလေးတွေကတော့သူကတိုင်းနဲ့ပြည်နယ်ဆင်ဟာတွေပဲရှိသူလုံးမဲ့ယူကောက်ပွဲကအပိုင်းလိုက်ကျင်းပါမယ်ရန်ကုန်နေပြီးတော့မန္တလေးအေရာဝတီမွန်နီမှာကျင်းပပြီးတော့အဲ့ဒီဒေသတွေမှာလူရေများလို့လူရေစူးစမ်းနေတရားဝင်ပါတယ်ဆိုပြီးတော့လုံးမဲ့ပုံဖို့ဒါမဲ့သူတွေးထားလို့ဖြစ်လာဖို့ကမမြင်ဘူးဘာလို့ဆိုရင်အခြေခံအားဖြင့်တော့ခုနကလုံခြုံရေးနည်းပြဆုံးမှုရှိတာ2023မှာတော့ဒီလိုအချိန်မှာမဲဆက်တမျိုးတည်းစစ်ကောင်စီကလက်လွတ်ခဲ့ရတယ်အခုဒီတနေ့ပြမှာရုပ်ပေါင်း80လောက်နော်နိုင်ငံဧရိယာထွက်ဝဲကျော်လောက်ကဆုံးရှုံးသွားပြီအဲ့တော့ဒီစစ်ပွဲတွေကအကုန်ရပ်မယ်လို့ကျွန်တော်တော့မထင်ဘူးနောက်မင်းအောင်လိုင်းမတွက်မိတဲ့ဟာကွက်ရှိရွေးကောက်ပွဲလုပ်ရင်သူကလုံခြုံရေးတွေကိုသူရွေးကောက်ပွဲမှာလောက်ရမယ်သူစစ်တိုက်တဲ့နေရာတွေမှာလေချောင်းဘုံကျဲတာတွေပဲလုပ်နေရမှာပို့ပြီးတော့သူ့ရဲ့အာနေဂျက်တွေပေါ်လာမယ်လုံခြုံရေးပိုင်းနောက်အခုသူလုပ်နေတာဒီလာရှိုးလိုနေရာမျိုးကိုဟိုဘုံကျဲနေတာလို့တော့ကိုကန် MND လို့ဖွဲ့ပြီးက
တိုက်ပွဲပြန်လို့ပြန်ခုခံဟိုအတွက်သူကတိုက်ကြမှာ။နောက်မင်းအောင်လိုင်ရောသူကသူ့လူတွေကိုသူကအမဘန်းနေခံထားတာဆုံးရှုံးထားတဲ့နေမျိုးတွေပြန်ရအောင်လုပ်ပါမယ်လို့ပြောထားတာ။အေးအေးလို့အေးရလဲသူရခိုင်ပြည်နယ်တကူလုံးရအောင်သိမ့်မယ်ဆိုပြီးတော့ကြိမ်းဝှမ်းထားပြီးသား။ဟောနောက် NGPDF ဒီမန္တလေး PDF တို့ PPL လေးတို့เนาะဒါပေမဲ့အဖွဲ့ကြီးတွေနောက် ADF တွေရောဒီတိုင်းထိုင်နေမှာမဟုတ်ဘူး။အဲ့တော့ရွေးကောက်ပွဲမတိုင်ခင်နဲ့ရွေးကောက်ပွဲလိုကာလမှာတိုက်ပွဲတွေတအုံးအုံးတတိုင်းတိုင်းနဲ့ဝင်နေအောင်အဲ့ဒီတော့သူ့ရဲ့ရွေးကောက်ပွဲဆိုတာကြီးကနောက်ဆုံးမတော့အာသာကြီးဖြစ်ပြီးတော့ဂျန်နဲ့မှာလုံတော့တော့လုံကောင်းလုံလို့တော့ရနိုင်မယ်ဒါပေမဲ့ရလက်တွေကကြီးစရာကြီးဖြစ်ပြီးဘာမှမထူလေဟာပဲရောက်ပါဟုတ်ကဲ့ဆရာဒီနောက်နှစ်မှာဆိုလို့ရှိရင်နောက်နှစ်ဒီလိုအချိန်ပေါ့နော်မြန်မာနိုင်ငံကဘယ်လိုမျိုးပုံစံဖြစ်နေမလဲဆိုတာစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အာဆိုတော့ဆရာဒီတပတ် editorial talk အစီအစဉ်ကိုဒီမှာပဲရှင်းသားချင်ပါတယ်ရှင်။ပါဝင်ဆွေးနွေးပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့မြစည်းမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ 108 FM Facebook Page က Messenger နဲ့မြစည်းမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။ဒေါက်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရခင်ဗျာ။မြန်မာရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြန်မာရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြန်မာရေဒီယိုပဲဖြစ်ပါတယ်နားဆင်ခဲ့ကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာ